ကွန်တစ်ခုကဒီတောင်ကုတ်က NLD ကိုယ်စားလှယ်ပေါ့နော်3ယောက်ကို AA ကနေပြီးတော့ဖမ်းဆီးခေါ်ဆောင်ထားတဲ့ပတ်သက်ပြီးတော့လက်တလုံးဆိုရတာနဲ့ပတ်သက်ပြီးပါဆောင်ရွက်နေပါတယ်ပေါ့သူတို့ပြန်လွတ်ပေးဖို့ပြန်လွတ်ဖို့ပေါ့နော်ပြန်လွတ်လာဖို့အတွက်ဘာတွေလုံးဆောင်နေရရှိတယ်လဲနောက်ပြီးတော့ AA ရဲ့ကြေညာချက်ထဲမှာဆိုရင်ဒီကနိုင်ငံရေးအညှိနှိုင်းမှုလမ်းဖွင့်ထားရဲဆိုပြီးပြောထားတာလည်းပါပါတယ်ဆိုတော့အဲ့ဒါတော့ဆိုရဘက်ကဘာလောက်သွားဖို့ရှိသလားပေါ့အဲ့ဒါလေးတစ်ပါးလုံးတစ်ခုမေးချင်ပါတယ်ရှင်နောက်မေးခွန်းမေးပါတခုချင်းfollow up လေးပါမယ်နောက်မေးခွန်းမေးပေးပါသုံးခုလုံးမေးပေးဟုတ်ကဲ့နောက်တစ်ခုကဒီရွေးကောက်ပွဲပယ်ဖျက်တဲ့ကိစ္စပေါ့နော်ဒီ data တချို့မှာတော်တော်များများတိုင်းသားဒေသတွေပါဝင်မှာရွေးကောက်ပွဲပယ်ဖျက်လိုက်တဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့ကော်မရှင်ကိုမေးတဲ့အခါမှာကော်မရှင်ကဒီအစိုးရအဖွဲ့ရုံးရဲ့နောက်ပြည်ထောင်ရေးရဲ့နောက်ကာကွယ်ရေးရဲ့ပေါ့နော်ဒီဟာတွေရဲ့မှတ်ချက်တွေဘောရမှတ်ချက်တွေပေါ်မှာအခြေခံပြီးသူတို့ဆုံးဖြတ်ခဲ့တယ်လို့ပြောပါတယ်ဆိုတော့ဒီရခိုင်ပြည်နယ်မြောက်ပိုင်းကမြို့နယ်တွေကြည့်မယ်ဆိုရင်ဒီဒေသတွင်းတိုက်ခန်တိုင်းသားကိုယ်စားလှယ်အမတ်နေရာတွေမှာဝင်ပြိုင်လို့မရတဲ့ဟာတွေပါနေပါတယ်ဆိုတော့ဝေဖန်နေကြတာရှိပါဒီလက်ရှိအာဏာရပါတီကဒီအမတ်တွေဝင်ပြိုင်မဲ့ပေါ့နော်အာသာချက်ရမယ့်နေရာတွေပါဝင်နေတဲ့အတွက်ဆိုပြီးတော့ဒါကိုရုပ်သိမ်းဒါကိုမကျင်းပအောင်လုပ်တာဆိုတာမျိုးဝေဖန်နေရရှိပါတယ်ဆိုတော့ဒီဆုံးဖြတ်ချက်တွေနဲ့ပတ်သက်ပြီးတော့အစိုးရဘာမှတ်ချက်ပေးလို့တလဲနောက်ဒီနေရာတွေမှာဒီကလေးလုံခြုံရေးအခြေအနေပြန်ကောင်းလာရင်ပေါ့နော်ရွေးကောက်ပွဲကျင်းပနိုင်မှုအစိုးရအနေနဲ့စီစဉ်ထားတာရှိပါသလား။မော်ဒီတပ်မတော်ကိုကျွန်တော်မေးတဲ့အခါမှာတပ်မတော်ကပြောလဲဆိုတော့ကော်မရှင်ကိုတင်ပြတဲ့အခါမှာသူတို့ရဲ့ပြောထားတဲ့အခါနဲ့နောက်ကော်မရှင်ကထုတ်ပြန်တာနဲ့တချို့နေရာတွေမှာကွဲလွဲချက်တွေရှိရဲလို့ပြောထားပါတယ်။ဆိုတော့တပ်မတော်ကကွဲလွဲချက်ပြောထားတယ်ဆိုတော့ကျန်တာကအစိုးရအဖွဲ့နဲ့နောက်ဒီပြည်ထောင်ရေးပေါ့နော်ကျန်တယ်ဆိုတော့အစိုးရအဖွဲ့ရောဒါတွေဘယ်ဟာတွေဘယ်နေရာတွေမှာဘယ်လိုမျိုးများအကြံပြုခဲ့ပါတယ်လဲပေါ့အဲ့ဒါဒုတိယမေးခွန်းပါရှင်ဟုတ်တတိယမေးခွန်းဒီမနေ့ကပေါ့နော်ဒီဂျနီဖာကကုလသမဂ္ဂဒုက္ခသည်များမဟာမင်းကြီးရုံး UNHCR နဲ့ဒီအမေရိကန်ပြည်တိန်နောက်ဥရောပသမဂ္ဂစတဲ့နိုင်ငံတွေပေါင်းပြီးတော့ဒီရခိုင်ပြည်မြောက်ပိုင်းနဲ့ဘင်္ဂလားဒေ့ရှ်နယ်စပ်ကဒီမွတ်စလင်ဒုက္ခသည်တွေအတွက်ကိုသူတို့ရန်ပုံငွေဆွေးနွေးပွဲတစ်ခုလုပ်ပါတယ်ရှင်ဆိုတော့ဒီပွဲနဲ့ပတ်သက်လို့အစိုးရရဲ့သဘောထားမှတ်ချက်ပေါ့နော်အဲ့ဒါဘယ်လိုရှိပါလဲနောက်ပြီးအဲ့ဒီမှာသူတို့ကအဲ့ပွဲမှာသူတို့ကဘာပြောလဲဆိုတော့ဒီမြန်မာနိုင်ငံအစိုးရအနေနဲ့ပြည်ရင်းမှာကျန်နေတဲ့ဒုက္ခသည်တွေကိုလူသားချင်းစာနာမှုကူညီပေးနိုင်မှုအတွက်ဒီအကန့်အသတ်ချုပ်ချယ်မရှိဝင်ရောက်ခွင့်ပေးဖို့နဲ့နေရပြန်ခေါ်ဆောင်ရေးအတွက်လိုအပ်တဲ့ခြေတွေဖန်တီးပေးဖို့ဆိုပြီးတောင်းဆိုထားပါတယ်ဆိုတော့ဒီမြန်မာအစိုးရအနေနဲ့လူသားချင်းစာနာမှုအကူအညီပေးရေးဖွဲ့တွေကိုဝင်ရောက်ဖို့ကန့်သတ်ထားတာတွေရှိပါသလားတကယ်လို့နောက်ပြီးနေရပြန်လာအောင်ဆိုရင်ရောလိုအပ်တဲ့ခြေတွေဆောင်ရွက်ပေးနေတာရောဘယ်လိုမျိုးအနေထားရှိနေပါလဲရှင်အဲ့တော့ကူပါဟုတ်အဲ့တော့ကျွန်တော်ပထမဆုံးမေးခွန်းပါနော် AA statement ဒီဖန်ဆီးတဲ့ကိစ္စပေါ့အဲ့ဒါကြီးကျွန်တော်တို့ခြုံပြီးပြောပါမယ်ပထမဆုံးချင်းအနေနဲ့ကျွန်တော်တို့ရခိုင်သတင်းစာရှင်းလင်းပွဲနဲ့ကျွန်တော်တို့ပြောခဲ့တယ်အစိုးရအနေနဲ့ကျွန်တော်တို့နိုင်ငံရေးတကားဖွင့်ထားတယ်ဆိုအဲ့တော့ AA ခေါင်းဆောင်အနေနဲ့တကယ်တွစ်ဆုံဆွေးနွေးပြီးတော့အဖြေရှာတဲ့နိုင်ငံရေးလမ်းစဉ်ပေါ့နော်နိုင်ငံရေးလမ်းစဉ်ကိုတကယ်လိုလားသလားမလိုလားဘူးလားသူတို့ကိုယ်တိုင်ပြန်ဆန်းစစ်ဖို့လိုတယ်အဲ့တော့ပြီးရတယ်ဒီဆန်းစစ်ပြီးရတယ်ဘယ်နည်းလမ်းကရခိုင်ပြည်နယ်အတွက်ကောကျွန်တော်ပြည်တော်စုအတွက်ကောကောင်းမွန်မလဲဆိုတာကိုသူတို့ဆုံးဖြတ်ဖို့လိုတယ်ကျွန်တော်တို့ဒီလိုမှမဟုတ်ဘူးဆိုရင်ပြဿနာတွေပိုကြီးထွားလာမယ်ဒီမြေပြင်အခြေအနေပေါ်မူတည်ပြီးတော့ကျွန်တော်ငြိမ်းချမ်းရေးဆွေးနွေးမှုတွေကပိုပြီးတော့ခက်ခဲလာနိုင်တယ်ခက်ခဲလို့လည်းကျွန်တော်မြောက်ပိုင်း၄ဘွဲ့လုံးနဲ့ဆွေးနွေးတဲ့အခါမှာလည်းအခုနည်းနည်းလေးအခက်အခဲတွေကြုံလာတယ်ပေါ့နော်ဒီအနေအထားကြီးရှိတယ်ဒုတိယချက်ကတော့ဒီ AA အနေနဲ့ပေါ့နော်ဒီပါကအဖွဲ့အစည်းတွေအစိတ်ပိုင်းတွေအဲ့ဒါတွေနဲ့ပူးပေါင်းပြီးတော့ကူညီပေးတာတွေရပ်ဆိုင်းဖို့လိုတယ်ပေါ့နော်ကျွန်တော်တို့ပြောရရင်တော့ကိုယ့်ပြည်အောင်စုဒါအချင်းချင်းနောက်ကိုယ့်ပြည်နယ်ကအစိုးရတွေကိုယ့်ပြည်နယ်တွေကအင်အားစုတွေပြည်အောင်စုရဲ့အင်အားစုတွေနဲ့အတူပူးပေါင်းဆောင်ရွက်ရေးကိုရှေ့ရှုဥတည်တဲ့နယ်လို့တွေးရချင်တယ်ပြောလို့နောက်တတိယချက်ကတော့ဒီမြေပြင်မှာရခိုင်ပြည်နယ်ပေါ့နော်အပြစ်မဲ့ရသားပြည်သူတွေထိခိုက်တဲ့နင်းနာတဲ့လောက်ရတဲ့ရပ်ဖို့ပေါ့နော်အထူးသဖြင့်အခုရခိုင်မှာဆိုရင်ကျွန်တော်ရွေးကောက်ပွဲကျွန်တော်ကျင်းပနိုင်ခြင်းမရှိတာတစ်ဝက်လောက်ရှိတယ်ပြီးရင်ပြည်သူတွေမှာလည်းကြီးလန့်စာစားနေရတဲ့အနေအထားတွေရှိတယ်အဲ့တော့ကျွန်တော်တို့အစိုးရဘက်ကတော့ဒီငြိမ်းချမ်းရေးဆွေးနွေးပွဲကိုလာရင်ဒီလာတဲ့ကိုယ်စားလှယ်တွေအတွက် 100% ကျွန်တော်တို့လုံခြုံရေးတာဝန်ယူတယ်အမှန်တန်တယ်ပြောထားပြီးပြီအဲ့တော့ဒီအတွက်ဘာမှစိုးရင်တောင်းကြမှုမရှိနဲ့ဒီ dialogue လမ်းကြောင်းပေါ့နော်ဒီနေရာကိုလမ်းဖွင့်ပေးတဲ့အတိုင်းလာဖို့လိုတယ်ပေါ့နော်နောက်ဆုံးချက်ကတော့ကျွန်တော်တို့မြန်မာနိုင်ငံအနေနဲ့ပေါ့နော်
ပြန်ပြီးတော့ခုနကတမိုင်းချောင်းတိုင်ပိုင်းရှိပါတမိုင်းချောင်းပြန်ကြည့်လိုက်ရင်ပြည်သူတွေကိုယ်တိုင်ကိုယ့်ရဲ့ကိုယ်စလဲလောင်းကိုစိတ်ကြိုက်ဆန္ဒမဲနဲ့ဆုံးဖြတ်ပိုင်ခွင့်ကကျွန်တော်ပြန်ရတာမကြသေးဘူးနော်အဲ့ဒါဒီမိုကရေစီမှာရေးကြီးတဲ့အဆင့်တစ်ဆင့်ပေါ့နော်ရွေးကောက်ပွဲဆိုရေးကြီးတဲ့အဆင့်တစ်ဆင့်ဖြစ်ပါတယ်ဒီရွေးကောက်ပွဲမှာလူထုကသူ့ရဲ့ကိုယ်စလဲကိုသူကိုယ်တိုင်တင်မြှောက်နိုင်တဲ့အခွင့်အရေးရလာဖို့ကျွန်တော်ဆက်စုနဲ့ချီပြီးတော့ဆောင်တိုင်းခဲ့ရတဲ့အနေအထားဖြစ်ပါတယ်ဆိုလိုတာကကျွန်တော်တို့တစ်ဆင့်ပြီးတစ်ဆင့်ဒီမိုကရေစီကိုသွားနေတဲ့အချိန်မှာဒီရွေးကောက်ပွဲလမ်းကြောင်းကိုပြအောင်မလုပ်တင်ဘူးလို့ကျွန်တော်တို့ကယူဆတယ်ဒီလိုမျိုးမဲပေးနိုင်ဖို့အတွက်နှစ်ပေါင်းများစွာပေါ့နော်အချိန်ကြီးအများကြီးပေါ့နော်ပြဆက်ခဲ့ရတဲ့အနေအထားရှိပါတယ်အဲ့တော့ဒီမိုကရေစီကိုကျွန်တော်တို့တလေးတစားရှိဖို့ပြည်သူလူထုရဲ့ကိုယ်ပိုင်ပေါ့နော်ရွေးချယ်ပိုင်ခွင့်ကိုအလေးထားဖို့ပေါ့နော်အဲ့တော့ဒီလမ်းကြောင်းကိုပြအောင်မလုပ်ဖို့ဒါလေးတွေတော့ကျွန်တော်တို့ပြောချင်တယ်နောက်တစ်ခုက UEC ကလည်းကျွန်တော်ပြောထားပြီးဖြစ်ပါတယ်သတင်းစာရှင်းလင်းပွဲမှာဒီနယ်မြေတွေမှာအခြေအနေတွေမှာတည်ငြိမ်သွားတယ်အေဂျင့်သွားပြီဆိုရင်ရွေးကောက်ပွဲလွတ်လပ်တရားမျှတတဲ့ရွေးကောက်ပွဲကျင်းပဖို့အခြေအနေပေးပြီဆိုရင်သူတို့လုပ်ပေးမယ်ဆိုပြောထားပြီးသားဖြစ်တယ်အဲ့ဒီအနေထားကိုရောက်ဖို့အတွက်အေးမှာလည်းတာဝန်ရှိတယ်နောက်ရခိုင်မှာရှိတဲ့နိုင်ငံရေးအင်အားစုတွေလူမှုအတိုင်းဝိုင်းတွေပေါ့နော်အကုန်လုံးကပူးပေါင်းဆောင်ရွက်ဖို့လိုတယ်အစိုးရလည်းပါပါတယ်ပြည်နယ်အစိုးရရောပြည်ထောင်စုအစိုးရရောရခိုင်မှာရှိတဲ့တကယ်ကြီးပလေရာတွေအားလုံးကဒီဟာကိုဝိုင်းပြီးတော့ပူးပေါင်းဆောင်ရွက်ဖို့လိုတယ်လို့ကျွန်တော်ခြုံပြီးတော့ပြောချင်တယ်ပေါ့နော်အေးနဲ့ပတ်သက်လို့နောက်ချက်ကတော့ကျွန်တော်တို့ဟိုတက်ကိုယ်ကလေးတုံးလို့များအဲ့ဒါကျွန်တော်ပါသွားပြီကျွန်တော်တို့ကမြည်စုဆိုတာမပါဘူးเนาะကျွန်တော်မူလိုပဲပြောတာ